မြန်မာနိုင်ငံရဲ့ကားစည်းကွက်ထဲကိုနာမည်ကြီးကားကုမ္ပဏီများရဲ့ကားများဝင်ရောက်နေသလိုမော်ရနစ်ကားများလည်းဝင်ရောက်နေပါတယ်ကုမ္ပဏီအများစုရဲ့အာရုံစိုက်ခံထားရတယ်ရန်ကုန်မြို့မှာတော့ကားရှိုးရူမ်များပြားနဲ့ကားမျိုးစားများစွာရှိပါတယ်ဒီထဲကမှ Grand i 10 2019နဲ့ Creta 2019ကားသစ်များကိုဟွန်ဒိုင်းကနေမိတ်ဆက်လိုက်ပါတယ် Grand i 10 2019ကို224သိန်းနဲ့ရောင်းချပေးမှာဖြစ်ပြီး Creta 2019ကိုတော့446သိန်းနဲ့ရောင်းချပေးသွားမှာပဲဖြစ်ပါတယ် Grand i 10ကတော့သူကဆလွန်းတိုက်ဖြစ်တယ်ပြီးွားရင်သူက engine power 1.25 ဖြစ်တယ်ပြီးွားလို့ရှိရင်သူကဈေးနှုန်းကကြတော့224သိန်းပေါ့နော်သူက SKD ထုတ်တာဖြစ်တဲ့အတွက်ရန်ကုန် license နဲ့ဝယ်လို့ရဒီမှာကြတော့ဘယ်လိုဖြစ်နေလဲဆိုတော့မြန်မာပြည်သူ customer တွေတော်တော်များများရန်ကုန် license ကိုဝယ်စည်းကျင်ကြရတယ်ပေါ့နော်အဲ့ဒါဒီအကြောင်းတော့လေ SKD ထုတ်တဲ့အနေနဲ့ကြတော့ဘာဒီကောင်းကျိုးရှိလဲဆိုတော့ဒီမြန်မာပြည်သူတွေအလုပ်အကိုင်တွေအခွင့်အလမ်းတွေလည်းအများကြီးရရှိတယ်ပေါ့နော်အဲ့လိုမျိုးနှစ်ဦးနှစ်ဖက်ကတော့အကျိုးထူပါတယ်ဟုတ်ဟွန်ဒိုင်းရဲ့ကားသစ်မိတ်ဆက်ပွဲကိုမေလ23ရက်နေ့ကတက်မတော်ခမ်းမမှာကျင်းပပြုလုပ်ခဲ့တယ် Korea Inspo 2019ပွဲကြီးမှာပြသခဲ့တာပဲဖြစ်ပါတယ် Korea Inspo 2019ပွဲမှာဆိုရင် Korea Brand ထုတ်ကုန်အများစုကိုတစုတစည်းနဲ့ပြသကြတာပဲဖြစ်ပါတယ်ဒီပြပွဲမှာဆိုရင် Korea နိုင်ငံထုတ် Cosmetic များကိုအများဆုံးတွေ့ရှိရပါတယ် Korea Inspo 2019ပွဲကြီးကိုတော့မေလ23ရက်နေ့ကနေ26ရက်နေ့အထိပြသသွားမှာပဲဖြစ်ပါတယ်